င်္ဂလာပါ Dignity Forest Trading Education Channel နဲ့ကြိုဆိုပါရစေကျွန်တော်နာမည်တော့ဒူဝန်ဝီပါဒီနေ့မှာတော့ Forest Trading ပြုလုပ်တဲ့အခါမှာသိရမယ့် Candlestick တွေအကြောင်းကိုပြပြပေးသွားဖြစ်ပါတယ်အဲဈေးကွက်ကိုကျွန်တော်တို့ဖတ်တဲ့အခါမှာအဲကျွန်တော်တို့ဒီဈေးကွက်ရဲ့ဈေးရဲ့ဝယ်လိုတာရောင်းလိုတာကိုသိရှိနိုင်တဲ့အဲဒီ Candlestick အကြောင်းကိုပြပြပေးသွားဖြစ်ပါတယ်အဲဒီလိုမျိုးဈေးကွက်သွားတဲ့ပုံစံအောင်ပေါ့နော်ကျွန်တော်တို့အကြံပြန်အားဖြင့်အဲ၃ခုကျွန်တော်တို့ပြောလို့ရပါတယ်အဲဒါဘာလဲဆိုတော့ line chart ရယ်bar chart ရယ် candlestick chart ရယ်ပေါ့အဲ့ဒီထဲမှာမှာအဲကျွန်တော်တို့ဒီလိုမျိုးသတင်း channel တွေမှာပြပေးတဲ့ပုံစံမျိုးကတော့ကျွန်တော် line channel ပြပေးပါတယ်အဲကျွန်တော် trading ရောင်းဝယ်လုပ်တဲ့အခါမှာဆိုရင်တော့အချို့ကတော့ candlestick chart ကိုသုံးတယ်အချို့ကကျတော့ bar chart ကိုသုံးပါတယ်ဒါပေမဲ့တစ်ကဘာလုံးတိုင်းတာနဲ့အသုံးများတဲ့ chart ကတော့ candlestick chart ဖြစ်ပါတယ်အဲ့တွေ့ကြအောင်ကျွန်တော်က forest trader တွေရောင်းဝယ်ပြုတဲ့အခါမှာအထောက်အကူပြုစီမယ်အရောင်းဝယ်လုပ်တာကိုအထောက်အကူပြုစီမယ် candlestick အကြောင်းကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ခုပြပြပေးမယ့်အကြောင်းကတော့ candlestick ဖြစ်ပါတယ် candlestick ဆိုတာကတော့ဒါ market age ပေါ့เนาะကျွန်တော်ရောင်းဝယ်ပြီးလုပ်တဲ့အခါမှာကျွန်တော်လိုအပ်တဲ့အရာတစ်ခုလည်းဖြစ်ပါတယ်ဆိုတော့ candlestick ကိုကျွန်တော်တွားကြည့်အောင်ဆိုတော့ candlestick ဆိုတာကတဲ့ကျွန်တော်ဒီဈေးနှုန်းရဲ့ဒီဈေးနှုန်းရဲ့အတိတ်ပဲကိုတဲ့ဖော်ပြပေးရတဲ့အရာတစ်ခုဖြစ်ပါတယ်တဲ့ဒီဈေးနှုန်းကလက်ရှိမှာတက်ချင်နေလားကျချင်နေလားဆိုတာကိုကျွန်တော် candlestick ကိုကြည့်ပြီးကျွန်တော်ကပြောလို့ရပါတယ်ပြီးဒီ candlestick ကတဲ့ဒီကျွန်တော်ဒီဈေးကွက်ထဲမှာရှိရဲ့ဒီ trader ရဲ့ဝယ်လူကနဲ့ရောင်းလူကိုပြပေးပါတယ်တဲ့ပြီးတော့ candlestick တွေကဒီဈေးကွက်ထဲမှာရှိရဲ့ supply နဲ့ demand ပေါ့เนาะကျွန်တော်ကဝယ်လူအားနဲ့ရောင်းလူကိုပြပေးပါတယ်ပြောကျွန်တော်တို့ဒီဈေးကွက်ထဲမှာပေါ့နော် candlestick တွေအများကြီးရှိတယ်ကျွန်တော်တို့ပုံစံမျိုးစုံပေါ့ဈေးကွက်ရဲ့ value ကတုံ့ပြန်ပုံရောင်းလို့ကတုံ့ပြန်ပုံတွေမူတည်ပြီးတော့ candlestick တွေကဖြစ်ပေါ်ကြရဲပေါ့နော်ဟောအဲ့ဒီ candlestick တွေထဲမှာကျွန်တော်ကတကယ်အသုံးများပြီးတော့တကယ် applicable ဖြစ်တဲ့ candlestick အချို့ကိုကျွန်တော်ပြပြ DBU လေးမှာကျွန်တော်ပြပြပေးတာဖြစ်ပါတယ် candlestick တွေကိုဘယ်သူကတီထွင်ခဲ့လဲဆိုရင်ကျွန်တော်တို့ဂျပန်မှာရှိတဲ့ဒီစံကုန်တွေတယောက်ပေါ့နော်သူ့ရဲ့နာမည်ကဘယ်သူလဲဆိုရင်ကျွန်တော်တို့ဒီဒါမှဆိုရင်ကျွန်တော် Wikipedia မှာလည်းရှိပါတယ်ကျွန်တော် Google မှာခောက်ပြီးတော့ကျွန်တော်ကြည့်လို့ရပါတယ်အဘသူကတီထွင်ခဲ့တယ်ဆိုရင်ကျွန်တော်တို့ဒီမှာဆိုရင်မိုဟီဆာဟိုမာဆိုတဲ့ဒီစံကုန်တွေပေါ့ဂျပန်စံကုန်တွေတယောက်ကနေပြီးတီထွင်ခဲ့ပါတယ်ဆိုတော့မူရင်းပထမမှာတော့ကျွန်တော်ဒီလိုမျိုးချက်ပေါ်မှာဒီလို electronically ဒီ platform တွေမှာမဟုတ်သေးဘူးဒီ server ပေါ်မှာပဲသူကတနေတာအတွင်းမှာရှိရဲစံစည်းရဲ့အဖွင့်စည်းအပိတ်စည်းအနေစည်းအမြင်စည်းကိုမှတ်ပြီးတော့သူကနေပြီးတော့เนาะမှတ်တမ်းတင်ပြီးသူကအရောင်းဝယ်လုပ်ပြီးတော့ချမ်းသာကြွယ်ဝမှုရတယ်စံကုန်တွေတယောက်ဖြစ်ပါတယ်သူ့ရဲ့ technique ကိုကျွန်တော်နောက်ပိုင်းဒီပညာတွေကျွန်တော်တို့အားကောင်းလာတဲ့အခါမှာဒီ electronic platform တွေပေါ်တင်ပြီးတော့တစ်ကဘာလုံးကလူတွေအရောင်းဝယ်လုပ်လို့ရအောင်ဒီနောက်တိုင်းကနေပြီးတော့ဖန်တီးပေးထားခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်ကြည့်ကြအောင်ဒါ candlestick ပေါ့เนาะကျွန်တော်တို့ဆက်ပြီးကြည့်အောင်ဆိုတော့ candlestick မှာဆိုရင်ကျွန်တော်တို့အစိပ်ပိုင်းကျွန်တော်တို့အစိပ်ပိုင်း၄ခုပါပါတယ်candlestick မှာကျွန်တော်တို့အစိပ်ပိုင်း၄ခုပါတယ်အဲ့ဒါဘာလဲဆိုတော့အမြင့်ဆုံးဈေးရအတက်မှာဆိုရင်လည်းကျွန်တော်တို့ဒီအတက်ကန်တဲ့မှာဆိုရင်လည်းကျွန်တော်တို့အမြင့်ဆုံးဈေးရအနှိမ်ဆုံးဈေးရအဖွင့်ဈေးရအပိတ်ဈေးရပါလို့အကြမှာဆိုရင်လည်းကျွန်တော်တို့အမြင့်ဆုံးဈေးရအနှိမ်ဆုံးဈေးရကျွန်တော်တို့အဖွင့်ဈေးရအပိတ်ဈေးရဆိုပြီးကျွန်တော်၄ခုပါပါတယ်ကျွန်တော်တို့အင်္ဂလိပ်လိုဆိုရင်တော့ open high low close ပေါ့နော်အဲ့ဒီကျွန်တော်တို့အဲ့၄ခုပါပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့အဝယ်ပေါ့နော်ကျွန်တော်တို့ဒီအဝယ်ဒီအားကောင်းတဲ့ခါကြရင်တွေ့ရမယ်ဒါပထမဆုံးကျွန်တော်ပြပြပြီးချင်တဲ့စာတော့ဒါ buying side တွေပေါ့အဝယ်ဒီအားကောင်းတဲ့ခါကြရင်တွေ့ရတဲ့ကံတွေပေါ့နော်ဈေးကကျသွားတဲ့အခါမှာဈေးကဒီလိုမျိုးကျသွားတဲ့အကျအိုအတက်ကန်တွေကနေဖုံးလွှမ်းသွားတဲ့စာပေါ့အဲ့ဒါကိုကျွန်တော်ကအင်္ဂလိပ်လို bullish engulfing လို့ခေါ်ပါတယ်ခေါ်ရခတ်တယ်ဆိုရင်လည်းကိစ္စမရှိပါဘူးသူ့ရဲ့ပုံစံလေးကိုနားလဲတယ်ဆိုရင်ရပါပြီ bullish ဆိုတာဘာလဲဆိုတော့ကျွန်တော်အတက်ပေါ့နော် engulf ဆိုတာဘာလဲချုပ်ငုံသွားတဲ့သဘောတရားပေါ့ကျွန်တော် engulf ဆိုတာကျွန်တော်ချုပ်တယ်ဆိုတဲ့သဘောတရားပေါ့သူ့ရဲ့အဓိပ္ပာယ်ပြောင်းမယ်ဆိုရင်တော့ဈေးကျတဲ့အကျကိုအတက်ကဖုံးလွှမ်းသွားတယ်ချုပ်သွားတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဆိုတော့ဒါစင်တာ bullish engulfing ပုံစံမျိုးပေါ်တယ်ဆိုရင်ဒါဈေးကအာကျွန်တော် support resistant level မှာပေါ့နော်လူမျိုးပေါ်တယ်ဆိုရင်ဈေးနှုန်းကအပေါ်ကိုတက်ဖို့ရာခိုင်နှုန်းများရလို့ကျွန်တော်တို့ကဆိုလိုလို့ရပါတယ်ပြီးတော့ကျွန်တော်နောက်တစ်ခုပြောဖို့ချင်တာရှိပါသေးတယ်အဲ့ဒါပါလဲဆိုတော့ဒီ candle မှာပေါ့နော်ဒီ open high low close ကိုပုံစံဖော်ထုတ်တဲ့အခါမှာကျွန်တော်တို့အစိပ်ပိုင်းနှစ်ခုဖြစ်သွားတယ်ပေါ့နော်အဲ့ဒါပါလဲဆိုတော့ဒီလိုမျိုးအရောင်းလေးအပြည့်ပါတယ်ကျွန်တော်တို့ဒီလိုမျိုးအတုံးပုံစံမျိုးရယ်ပြီးတော့အချောင်းလေးတွေရယ်ပေါ့နော်အပေါ်အောက်အချောင်းလေးတွေရယ်ပေါ့အဲ့ဒါပါလဲဆိုတော့ဒီလိုမျိုး body အပြည့်ပါတယ်အတုံးကြီးချောင်းကျွန်တော်ဘာလို့ခေါ်လဲဆိုရင် body လို့ခေါ်တယ်ပြီးအပေါ်မှာအချောင်းလေးတွေဖြစ်တဲ့ဥစ္စာဘာလို့ခေါ်လဲဆိုရင်ဒါကိုကျွန်တော်က weak လို့ခေါ်တယ်အမီးလို့လည်းခေါ်တယ်ကျွန်တော် spike လို့ခေါ်တယ်ကျွန်တော် zigzag ရုပ်တရက်တက်သွားတဲ့အစားမျိုးလည်းခေါ်ပါနော်ကိုပါနဲ့ကိုအချောင်းပဲခေါ်ခေါ်အမီးပဲခေါ်ခေါ်အတိတ်ပဲပါလဲဆိုရင်တော့ဈေးနှုန်းကအပေါ်ကိုတက်ပြီးတော့ပြန်ဖိချခံတယ်အောက်ကိုကျပြီးတော့အနေဆုံးဈေးကိုကျပြီးတော့ပြန်ပြီးတော့အပေါ်ကိုတွန်းတင်ခြင်းခံရတဲ့ဆိုတဲ့အတိတ်ဖြစ်ပါတယ်အဲ့ဒီတို့ကြောင့်ဒီ
အချောင်းလေးတွေကလည်းကန်နက်စတစ်မှာတကယ်ကိုအရေးကြီးတဲ့နေရာမှာပါပါတယ်တကယ်ကိုဒါဝယ်လိုအားနဲ့ရောင်းလိုအားကြည့်တဲ့အခါမှာဒီကျွန်တော် weekly တွေပေါ့နော်ဒီ shadow လေးတွေ week လေးခေါ်ရဲ shadow လေးတွေကဒါဟိုသူ့ရဲ့ကန်နက်စတစ်ရဲ့အနက်ဒိတ်ပဲကိုပေါ်ဆောင်ပေးရဖြစ်ပါတယ်ဆိုတော့ဒီမှာအကြမှာလို့ပါပဲကျွန်တော်တို့ဒီစီးကွက်ကအာကြာရင်ကြာပြီးအောက်ကနေပြီးတွန်းတင်ခံလိုက်ရတယ်သူရုတ်တရက်ပေါ့နော်အဲ့လို spike အချောင်းလေး shadow လေးရှိရဆိုရင်ဒါအောက်ကနေအာဝယ်လိုအားရှိရဆိုတဲ့ပဲပေါ့နော်အဲ့ဒါမျိုးလို့အပေါ်ကနေပြီးတော့အပြည့်တက်ပြီးမှရုတ်တရက်အဲ့လိုမျိုးဖိခံရတဲ့ခါကျရင်ဒီ level တခုမှစေးစပြီးတော့အမြင်စရက်နေပြန်ကြလာတဲ့ခါမှာအဲ့ level တခုမှအယောင်းနေရှိရလို့ကျွန်တော်ကရှေးဝူရအဖြစ်ကျွန်တော်ပြောလို့ရပါတယ်ဆိုတော့ကျွန်တော်ပြောဖို့ channel စာတခုပေါ့နော်ဆိုတော့ဆက်ပြီးသွားမယ်ဆိုရင်အဲဘိုင်းဆိုင်မှာပေါ့နော်ကျွန်တော်တို့ဒီအရောင်းသူဝယ်သူစုပ်ပြတဲ့နေရာ support resistance မှာပေါ့အဲ့နေရာမှာကျွန်တော်တို့ဒီလိုမျိုးကန်နေတုံးနေပေါ်ရဆိုရင်ဒါကဒါ bullish engulfing then ပေါ်ရဆိုရင်ဒါဈေးကွက်ကအပေါ်ကိုဆက်ပြီးရောတက်နိုင်ခြေရှိရလို့ကျွန်တော်ပြောလို့ရပါတယ်ပြီးတော့ကျွန်တော်တို့အပြင်နောက်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီပေါ့ဒါက bullish engulfing ပေါ့နော်ပြီးနောက်ခုကဘာလဲဆိုတော့ဒါ bullish harami ပေါ့ harami ကြတော့သူကဘာလဲဆိုရင်သူကဈေးကကျတယ်စီးကြလာတဲ့အခါမှာအဲ့ကြလာတဲ့အကြောင်းကို तू ကနောက်တစ်နေ့ပြန်တက်တဲ့ဒါ daily time frame မှာဆိုရင်ပေါ့နော်ကြလာတဲ့အကြောင်းကိုတက်လာရင်တက်က90ရာခိုင်နှုန်းဖုံးလွှမ်းသွားပြီဆိုရင်ဒါကနောက်ထပ်ဈေးအပေါ်ထက်တက်မယ်လို့ကျွန်တော်တို့ကဆိုလို့ရပါတယ်။တခုတော့ရှိပါတယ်။ပေါ်တိုင်းတော့ဈေးကြချင်းတက်ချင်းဖြစ်ပါဘူး။ဒီသူဈေးဒီလိုမျိုး candlestick formation ဖြစ်ပေါ်တဲ့နေရာဒီတကယ်ကိုရောင်းသူဝယ်သူဈေးဖြစ်တဲ့နေရာဖြစ်တဲ့ support resistance ပတ်ဝန်းကျင်မှာပေါ်တဲ့အခါမှသာလျှင်ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ဒီဟိုခတိမီဆက်ချက်ကမှန်ကန်မှုရခိုင်တော့ပို့ပြီးတော့များပါတယ်ကျွန်တော်လန်ခုလက်မှာလည်းပေါ်တက်ပါတယ်ဒါပေမဲ့လန်ခုလက်မှာပေါ်ရကန်နေပြီးတော့ကျွန်တော်တို့အတိမယူပါဘူးရောင်းသူဝယ်သူဈေးဖက်တဲ့နေရာမှာဘသူကအားပူတာသွားလဲဆိုရဲအတိတ်ပဲဖြစ်ပါတယ်အဲ့တော့အဲ့ support resistance နေရာတွေမှာဒီလိုကန်တယ်တွေဝယ်ကျွန်တော်ကရှာဖွေပြီးတော့ကျွန်တော်ကအယောင်ဝင်ပြီးလုံးမှာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ဒီဟာမာပေါ့နော်ဟာမာဆိုတာတူလူပုံစံလေးဖြစ်နေလို့ဒါအာဟာမာလို့ခေါ်တာပေါ့အတိတ်ပြာတမကျွန်တော်ပထမဆုံးဆုံးတော့ပြောသွားသလိုပဲအာဈေးနှုန်းอ่ะပေါ့နော်ဒီရုပ်တရအောက်ကိုကျလာတယ်ကျလာပြီး level တစ်ခုမှာ maybe အဲ့ level ဒီကျွန်တော် support resistance တခုဖြစ်မှာပေါ့အဲ့ level ကနေရုပ်တရတွန်းတင်ခံနေတဲ့ခါမှာသူတို့ shadow လေးကျန်နေခဲ့တယ်ပေါ့ပြီးလဲပြီးတော့ဈေးကအမြင်ဈေးမှာပြတ်သွားပြီးတော့ဟာမာပုံစံတူပုံစံလေးပေါ်သွားတယ်ပေါ့နော်အဲ့ဒါဆိုရင်ဒါကကျွန်တော်တို့ဒီဒါအတက်လမ်းကြောင်းမှာတကယ်လို့ပေါ့နော် support မှာပေါ်ရဆိုရင်ဒါဈေးဒီအပေါ်ကိုဆက်ပြီးတော့ဒါတက်နိုင်တယ်လို့ကျွန်တော်ပြောလို့ရပါတယ်ပြီးတော့ခုကဘာလဲဆိုတော့ inverted hammer ပေါ့နော် inverted hammer ပေါ့ inverted hammer ဆိုတာဘာလဲဆိုတော့ hammer ကိုပြောင်းပြန်လှန်တဲ့ဥစ္စာပေါ့ဒီကွာလဲ support ဒီကွာလဲဒီ support မှာပဲပေါ်မှာပေါ့နော်အဲဈေးနှုန်းကဒီ support level တခုရောက်လာတယ်ရောက်လာပြီးတော့ तू အဲ့ level နေဈေးတက်တယ်တက်ပြီပဲ तू အဲ့ level တခုကနေပြီးတော့ပြန်ပြီးတော့ तू ကဖိချခံလဲရတယ်ဒါပေမဲ့သူ့ရဲ့ဖိချခံမှာအောက်ကိုမကြုံကြပါဘဲနဲ့သူကအပေါ်မှာပဲဒီလိုမျိုးဈေးပိတ်တယ်ဆိုရင်သူက D level အဲ့လိုပိတ်တယ်ဆိုရင်ဒါ D level ကနေဘလောက်ပဲဖိချအပေါ်မှာအယောင်းလို့အားရရှိပြန်မယ်လေသူကဒီခိုင်မာတဲ့ဒီ support ကိုမကြော်ဘဲနဲ့အပေါ်မှာပိတ်တယ်ဆိုရင်ဈေးရဆက်ပြီးတော့ဒါတက်နိုင်ခြေရှိတယ်လို့ပြောလို့ရပါတယ်ကျွန်တော်အခုဒီပြောတဲ့စကားကြီးတွေမှာဆိုရင်ကျွန်တော်တက်နိုင်ခြေလို့ကျွန်တော်ပြောပါတယ်เนาะကျွန်တော် maybe ပေါ့ must be မဟုတ်ဘူး 100% မဟုတ် maybe ကျွန်တော်မိုးလေဝက်တာဇလာပေးတာဥထုံးလင်းပလိုပဲ90ရာခိုင်နှုန်းယွာရင်တိုက်ရင်တက်မယ်ကြိုင်ရင်လည်းကြမယ်ယွာရင်လည်းယွာမယ်မယွာရင်လည်းမယွာဘူးယွာရင်ယာနှုန်း90ရှိတယ်လို့ကျွန်တော်တို့ဒါဆိုလိုခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကအရောင်းဝယ်ပြုလုပ်တဲ့အခါမှာကန်ဒီကံမအာဒီကန်ဒီဒီ support resistance ရှိရဆိုပြီးကျွန်တော်တက်မယ်လို့ကျွန်တော်ပုံတိကားချက်နေနဲ့ပြောလို့မရပါဘူးအဲ့အတွက်ကြောင့်လည်းကျွန်တော်နောက်ပိုင်းမှာရှင်းပြပေးမယ်ဒီ risk management တွေကျွန်တော်တို့ဒီ risk management categories မှာပါတဲ့ position sizing တွေပေါ့နော်အဲ့ဒါတွေလိုအပ်ပါတယ်အဲ့ကောင်တွေမပါဘဲနဲ့ကျွန်တော်တို့ဒီ ominous trader တယောက်မဖြစ်ပါဘူးအကျိုးမြတ်ကိုရရှိမှာ long term မှာ sustainable ဖြစ်ဖြစ်နေကျွန်တော်မရှာနိုင်ဘူးပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်တို့အခုလက်ရှိပြောပြသေးတဲ့ဥစ္စာဒီ probability တွေဖြစ်ပါတယ်ဖြစ်တန်ရာဤကိုသာပြတ်ပတ်ပြခြင်းဖြစ်ပါတယ်ဖြစ်ကိုဖြစ်ရမယ်ဆိုတာမဟုတ်ပါဘူးဆိုတော့ဒါလေးကိုကျွန်တော်တို့ဒီနားထောင်နေကျွန်တော်ရဲ့ဒီ channel က subscribe လုပ်တဲ့အကူရီမာတွေကိုကျွန်တော်တစ်ချက်လေးကျွန်တော်အသိပေးစေချင်ပါတယ်ဆိုတော့ကျွန်တော်ဆက်ပြီးကြည့်မယ်ဆိုရင်နောက်တစ်ခုကဘာလဲဆိုတော့အာဒိုဂျီပေါ့ဘိုင်းဆိုင်မှာဒိုဂျီရှိတယ်ဒိုဂျီဆိုတာကျွန်တော်တို့ဒီဂျင်ပုံစံလေးလိုမျိုးပေါ့နော် spinning top ပုံစံမျိုးဂျင်ပုံစံလေးမျိုးပေါ့နော်အဲ့လိုမျိုးဘာလဲဆိုရင်ဒီမှာ spike ရှိရပေါ့ဒီမှာဆိုရင်လည်းဒိုဂျီဆိုရင်ဒီမှာအာ spike ပေါ်အောင်ရှိရပြီးရင်ဒီမှာအဖွင့်စင်းတဲ့ base ကအပေါ်အောင်ကတ်ကတ်ပြီးဖြစ်နေရတိတိတိဖြစ်နေဆိုရင်ဒါဒီဒါ anti side ပေါ့အဝဲနဲ့အရောင်းနဲ့အားမျှနေကျွန်တော်ပြောလို့ရတယ်အခုဒီမှာဆိုရင်လည်းလိုပဲဈေးရကျတယ်ဒါဈေးကအောက်ခြေကျတယ်ပြန်တွန်းနေခံတယ်အပေါ်တက်တယ်ပြန်ပြီးအောက်ကိုတွန်းချခြင်းခံတယ်အဲ့လိုမျိုး
အပေါ်လည်း share လို့ရှိရအောက်လည်း share လို့ရှိရအဖွင့်စင်းနဲ့ပေးတတိလေးဖြစ်နေဆိုရင်ကျွန်တော်တို့ကဒါအာ anti size ပေါ့အဝယ်နဲ့ဘာဖြစ်လို့ဘာဖြစ်ချင်လို့ဖြစ်ချင်မှမသိဘူးပေါ့နော်အဝယ်နဲ့ရောင်းနဲ့အားမျှနေကျွန်တော်ပြောလို့ရပါတယ်ဒါပေမဲ့တခုရှိတာဘာလဲဆိုတော့အဲ့လိုအားမျှနေတဲ့ candle တွေကဒီ support level ပေါ့နော်အဲ့လိုမျိုး support level ပေါ့ကျွန်တော်တို့ဒီအဝယ်ရှိတဲ့ level မှာပါရဆိုရင်ရေဈေးနှုန်းဒီဒါအပေါ်ကိုတက်ဖို့ရာခိုင်နှုန်းပိုပြီးတော့ပိုများပါတယ်ပိုပြီး probability ပိုပြီးများတယ်လို့ကျွန်တော်ပြောလို့ရပါတယ်အဲဆက်ဆက်ချင်းကျွန်တော်ရောင်းဝယ်လုပ်တဲ့ခါမှာတော့ဒီသူ့ရဲ့ sentiment လို့ခေါ်ရဲကိုယ့်ရဲ့စိတ်ခံစားချက်ကသိပြီးရမှုတွေပေါ့နော်ဒါပေမဲ့တနစ်ခွဲတနစ်ဝင်းချင်တော့ရောင်းဝယ်တဲ့ခါမှာဒီလိုကံတမျိုးဟိုသူ့ရဲ့ site အကြီးအသေးပေါ်မူတည်ပြီးတော့ဈေးကွက်ဒီတက်နိုင်လားတက်နိုင်တယ်ကျနိုင်တယ်ဆိုတာကိုယ့်ရဲ့စိတ်ထဲကနေပြီးတော့အလိုလိုဒီ sentiment တစ်ခုရတာမှဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီကံတွေကိုတဖြည်းဖြည်းနဲ့ဒီချက်ထဲမှာကိုပုံမှန်လေ့လာစီချင်ပါတယ်ဆိုတော့ဆက်ပြီးသွားမယ်ဆိုရင်တော့ကျွန်တော်တို့ဒီမှာတက်ကန်တွေပြီးွားတဲ့ခါမှာကျွန်တော်တို့ဒါဟိုပါပေါ့အကြကန်တွေအတွက်ပေါ့ဆဲဆိုင်ပေါ့ဒီ resistant level နာမှာပေါ်တဲ့ဒီကန်တွေအကြောင်းကိုကျွန်တော်ပြပပေးသွားဖြစ်ပါတယ်ဆိုတော့တခြားထွေတူတော့မဟုတ်ပါဘူးဆောနာကျွန်တော်ပြောခဲ့တဲ့အတက်ကန်တွေကိုပြောင်းမြန်ပြန်လည်ထားခြင်းဖြစ်ပါတယ်ဆဲဆိုင်အတွက်ပေါ့နော်ဆောနာကျွန်တော်ပြပပေးခဲ့တဲ့ bullish engulfing ဆိုရင်လည်းကျွန်တော်ဒီမှာဆိုရင်bearish engulfing ပေါ့သူကဒီလိုမျိုး resistant တစ်ခုပေါ့နော်အယောင်းနေရှိတဲ့နေရာမှာဈေးကတက်တယ်ရည်ရတက်တယ်တက်ပြီးတော့အဲ့ level မှာကျွန်တော်အကြက 100% ဒီအတက်ကိုဖုံးလွှမ်းသွားရဆိုရင်ဒါကအတက်ကိုအကြနေပြီးတော့ engulf လုပ်သွားရဆိုရင်ဒီလိုဖြစ်ပါတယ်အဲ့ဒါကိုကျွန်တော်က bearish engulfing လို့ခေါ်ပါတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ဆိုတော့ bullish harami ဈေးကွက်အတက်ကဲဒါနောက်တစ်ခုကဘာလဲဆိုတော့ bearish harami ပေါ့အဲ့ဒါဘာလဲဆိုရင်တော့ဈေးနှုန်းကတက်တယ်တက်ပြီးတော့အဲ့ resistance လို့ခေါ်တဲ့ရောင်းနေရှိတဲ့ level တစ်ခုမှာကျွန်တော်တို့ဒီမျိုးဈေးအကျကဒီကန်တွေရဲ့90ရာခိုင်နှုန်းကိုဖုံးလွှမ်းသွားရဆိုရင်ဒါဒီဒါအယောင်းအတွက်ဒါအာဒီအယောင်းအတွက်မှာဆိုရင်ဒါကဈေးဆက်ပြီးတော့ကျဆင်းနိုင်တယ်လို့ကျွန်တော်ကပြောလို့ရပါတယ်ဆိုတော့ဆက်ပြီးသွားမယ်ဆိုရင်တော့ကျွန်တော်အခုဒီမှာဆိုရင်အာဟန်ဂီမန်ရှိရပေါ့ဟန်ဂီမန်ဆိုတာကျွန်တော်ချိတ်ဆွဲနေတဲ့တူလေးပုံစံမျိုးပေါ့နော်အဲ့ဒါကကျွန်တော်တို့ဒီဈေးဝက်ကဒီ resistant နာမှာအဲ့လိုမျိုးပေါ်ရဆိုရင်ဒါကဈေးရအောက်ကိုဆက်လို့ဆက်ပြီးတော့ကျဆင်းသွားနိုင်ပါတယ်အဆင်သွားနိုင်ပါတယ်အခုဒီမှာစင်အတိတ်ပဲပါလဲဆိုတော့ဈေးနှုန်းကကျွန်တော်တို့ဒီမှာဟွာပေါ့နော်ဟာမပုံစံတူတယ်ဒါပေမဲ့ဟာမကတော့ support မှာပေါ်တော့ပေါ့နော်ဒီလိုမျိုးဟာမကို तू က resistant မှာပေါ်ရယ်ဆိုတော့ hanging man ပေါ့ချိတ်ဆွဲနေတဲ့လူလေးပေါ့နော်တွဲလောင်းချိတ်နေတဲ့လူလေးပုံစံဖြစ်နေတဲ့ကို तू က hanging man လို့ခေါ်တာပေါ့ဆိုတော့အတိတ်ပဲပါလဲဆိုရင်ဈေးနှုန်းကအောက်ကိုကျပြီးတော့တွန်းတင်ခြင်းခံရတယ်ဒါပေမဲ့သူ့ရဲ့ခိုင်မာတဲ့ resistance ကို तू မချိုးဖောက်နိုင်ဘူးမချိုးဖောက်နိုင်ဘူးရင် तू ကအဲ့ level မှာပဲ तू ကအဲ့လိုပုံစံလေးပေါ်ပြီးတော့ဆက်ပြီးတည်ရှိနေတယ်ပေါ့အဲ့လိုဆိုရင် तू ကအနောက်ထပ်လာရလဲ down trend ဖြစ်တယ်resistant နာမှာလည်းရှိရယ်ပြီးကိုယ် technical indicator ရလဲဒါကရောင်းရမယ်လို့ကိုကယူဆရဲဆိုရင်ဒီဈေးဒီပဝင်းချင်းဒီဒါကကိုက sell entry ကိုဖွင့်တဲ့နေရာလို့ကျွန်တော်ကရေးဘူးရအဖြစ်သုံးသပ်လို့ရပါတယ်ဒါ hanging man ပေါ့ပြီးတော့တခုကဘာလဲဆိုရင်တော့ shooting star ပေါ့ shooting star ဆိုတာဘာလဲကျယ်လေးချူရဲပုံစံမျိုးပေါ့နော်ဆိုတော့ဒါဒီလိုမျိုး candle ဒီဒါကျွန်တော်ဒီ resistant နာမှာပေါ်ရဲဆိုရင်ဒါကျွန်တော်က shooting ပေါ်ရဲဆိုရင်ဒါအကြဘက်ကိုပါဖို့ရခိုင်တော့များရဲလို့ကျွန်တော်ပြောလို့ရပါတယ်အတိတ်ပဲဘာလဲဆိုတော့ तू ကဒီ resistance ဆိုတဲ့ level မှာ तू ကအားနဲ့မှန်နဲ့အပေါ်ကိုတက်တယ်ဒါပေမဲ့ရုတ်တရက် तू ကတနားရီစွန်းတနားရီပေါ့နော် daily ဆိုရင် daily ပေါ့အဲ့လို candle ရ तू က peak ခံရရတယ်ဈေးအဲ့ level မှာရောင်းနေအများကြီးဖြစ်သွားတယ်ဖြစ်သွားပြီးဒီခါကျဒီမှာ spike shadow လေးကျန်နေခဲ့တယ်ပြီးတော့ဈေးကအောက်မှာအကျနဲ့ပြေးသွားတယ်အဲ့လိုမျိုးကန်တယ်ကကျွန်တော်ရောင်းသူဝယ်သူဆုံးဖြတ်တဲ့ဒီ resistant level တခုမှဖြစ်ခဲ့ရဆိုရင်ဒါဒီဆိုရင်ဒါကဈေးကဆက်ပြီးတော့ကျဆင်းနေတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒါက shooting star ပါပြီးတော့နောက်တစ်ခုကဘာလဲဆိုရင်တော့ဒီဆောနာကျွန်တော်ပြောပြပေးခဲ့တဲ့ဒီ buying side မှာတော့ပေါ့နော် buying side မှာbuying side မှာပေါ့ buying side မှာရှိခဲ့ doji နဲ့ spinning top ပါပဲဒါပေမဲ့ဒီတစ်ခါ doji နဲ့ spinning top က support မှာမဟုတ်ဘဲနဲ့အယောင်းနေရှိရ resistant မှာဖြစ်ပါတယ်အဲ့ခါမျိုးကြရင်လေ तू ကဈေးကဆက်ပြီးတော့ကျဆင်းနိုင်တယ်လို့ကျွန်တော်ကရေဘူးရအပြင်သုံးသပ်လို့ရပါတယ်ကျွန်တော်ပြောရတဲ့မှာဆိုရင်ပေါ့နော်ဒီ candlestick တစ်ခုလေးနဲ့မလုံလောက်ပါဘူးကျွန်တော်တို့အယောင်းဝယ်လုပ်ဖို့အတွက်ကကို့မှာcluster လို့ခေါ်ရဲအစူဝေး confirmation ရှိဖို့လိုပါတယ်။နံပါတ်1ချက်အနေနဲ့ရောင်းသူဝယ်သူဆုံးဖြတ်တကရဲ support resistance ဖြစ်ကြမယ်။နံပါတ်2ချက်အနေနဲ့ကျွန်တော်တို့ဒီကိုယ့်ရဲ့ entry ကို trigger လုပ်ဖို့အတွက်ကျွန်တော် candle ကိုကျွန်တော်တို့ဆောင်းရမယ်။နံပါတ်3ချက်အနေနဲ့ကျွန်တော်ကလားရအောင်ကြည့်ရမယ်။လားရကတက်နေလားကျနေလား sideway လားဆိုတာကြည့်ရမယ်။ဒါကသူရဲ့ primary ပေါ့နော်။ price section ကိုလေ့လာတဲ့အခါမှာကျွန်တော်သိရမယ်ဒါ3ချက်ပေါ့။အဲကိုကနောက်ထပ်ထပ်ပြီး add on လုပ်ရအောင်ဆိုတာ indicator တွေပေါ့နော်ကျွန်တော်တို့ဒီအရောင်းဝယ်တဲ့အခါမှာလွယ်ကူအောင်ပညာရှင်တွေဖြစ်နေတဲ့ technical indicator ရှိပါတယ်အဲ Ichimoku Kinkyu Hyo လို့ Japan indicator တွေပြီးရင်ကျွန်တော် Bowling Japan လို့ခေါ်ရဲကျွန်တော်တို့ Bansky
buy expansion ကျွန်တော်တို့ဒီဈေးကွက်အတက်ကြမှာခံမဲ့တဲ့ဥစ္စာတွေပြီးရင် stochastic လို့ခေါ်ရဲကျွန်တော်တို့ဒီလို reversal RSI လို့ခေါ်ရဲဒီလိုမျိုးကျွန်တော်တို့ oscillator တွေအကုန်လုံးကိုကျွန်တော်တို့အနေနဲ့အာတွဲပြီးသုံးတဲ့အခါမှာဆိုရင်ကျွန်တော်တို့ဟိုအရန်ကို probability များတဲ့ရှားခိုင်နှုန်းနိုင်မှုရှားခိုင်နှုန်းများတဲ့ကျွန်တော်တို့ဒီ trading system တခုကိုကဖန်တီးနိုင်မှာဖြစ်ပါတယ်ဆိုတော့ဒါကတော့ဒါကျွန်တော်ဒါ powerpoint slide မှာပြပေးသွားပါဘောเนาะဆိုတော့ကျွန်တော်ပြပေးခဲ့တဲ့ဒီကန်တယ်တွေအကုန်လုံးကိုကျွန်တော်ချက်မှာအနည်းချင်းပြပြပါမယ်ဆိုတော့ကြည့်ရှုတဲ့ကျွန်တော်ရဲ့အကိုအမတွေလည်းဒီဟာလေးကိုဒီချက်မှာလိုက်ပြီးတော့လေ့လာစေချင်ပါတယ်။ဟောကျွန်တော်ပြပြပေးတဲ့စာကနည်းနည်းတော့မြန်ကောင်းမြန်နိုင်မယ်။ဒါပေမဲ့အကြမ်းမြင့်သဘောတရားကိုသိရဆိုရင်ကိုယ်တိုင်self study လုပ်ခြင်းအပြင်ကျွန်တော်တို့ကဒီ forest training မြန်ရဲ့ကိုကျွန်တော်ကသင်ယူလို့ရပါတယ်။ဆိုတော့ကျွန်တော်တို့ဆက်ပြီးတော့ဒီချက်မှာကြည့်ကြည့်အောင်ပါနော်။ဆိုတော့ဒါကတော့ကျွန်တော်နောက်လာမယ့်ဒီအစီအစဉ်မှာပြပြပေးမယ် support နဲ့ resistance ကြောင့်ပေါ့နော်ကျွန်တော်အခုတော့မပြပြသေးပေးပါဘူးကျွန်တော်ဒီ candlestick တွေကိုပဲကျွန်တော်ချက်မှာဆက်ပြီးတော့ကျွန်တော်ပြပေးပါမယ်ဆိုတော့အခုဒီမှာကြည့်ကြည့်အောင်ဆိုတော့ကျွန်တော်ဒီမှာခဏလေးဖြတ်လိုက်မယ်ပေါ့နော်နံပါတ်1ချက်ကတော့ तू ကဒါ candlestick ကဒီမှာလောလောဆယ်မှာဆိုရင် तू ကဟိုဒီမှာဆိုရင်ပေါ့နော်ဒီမှာရှိရဲကျွန်တော်ဒီဟောပေါ့ဟောပေါ့နော်အပြာကျွန်တော်ဒီအစိမ့်ပေါ့နော်ကျွန်တော်အစိမ့်ရင်ရောင်လေးပေါ့နော်ဆိုတော့ဒီအစိမ်းရင်ရောင်လေးမှာဆိုရင်ကျွန်တော်တို့အဲဒီအစိမ်းရောင်လေးဒါဈေးကွက်အတက်ပေါ့နော်အနီလေးကအကျပေါ့ရှိတယ်ဆိုတော့ပုံစံနေမျိုးစုံရှိတယ်ပေါ့နော်ဒီမှာအဲ့ဒါလေးကိုကျွန်တော်ကအာခွဲချင်းစိတ်ပြပြပါမယ်နံပါတ်1ချက်နေနဲ့အဲသူကျွန်တော်ဆွမ်းနာပြောပြရဲ့ကန်တယ်တွေကတဏီယာတိုင်းမှာပေါ်တာမဟုတ်ဘူးကန်တယ်ဖြစ်တဲ့အတွက်ကြောင့်တောက်လျှောက်ဒီသွားနေတဲ့လမ်းကြောင်းတစ်ခုမှာကိုကပေါ်တာပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့နံပါတ်1ချက်နေနဲ့ကိုကဒီကန်ဒေရီဘီနီယာမှာလွတ်လွတ်လပ်လပ်ဆိုနေအောင်ရှာမယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ပြပြပေးခဲ့တဲ့ support and resistance ဝယ်သူရောင်းသူဈေးဖြတ်တဲ့နေရာပေါ့အားပြိုင်နေနေရာပေါ့အဲ့နေရာကိုကျွန်တော်ရင်ရှာမယ်ဆိုတော့လွယ်လွယ်လေးပါပဲကျွန်တော်အကြံပြင်းလေးတော့ဒီမှာပြပေးခဲ့မယ်အဲ့ဒါပါလဲဆိုတော့ဒီနှစ်ချက်ထိခဲ့နေရာလောက်ကို support and resistance ဆွဲမယ်အဲ့ဒီ support resistance ဆွဲခဲ့နေရာဒီဒါကကျွန်တော်မြင်တာ scope တစ်ခုပေါ့နော်ကျွန်တော်ဒါဆင်ဂျွန်လ2020ဂျွန်လအထိပဲကျွန်တော်မြင်ရတယ်ဒီဘက် previous channel ကျွန်တော်မြင်အောင်ဒီကျွန်တော်ဆွဲထားရမြင်ရအရင် previous ကာလမှာလဲ support နဲ့ resistance တခုရှိမယ်လို့ကျွန်တော်ယုံကြည်ရဲဆိုတော့ကျွန်တော်ကြည့်ကြည့်လိုက်ပါမယ်အခုသူကဘာဖြစ်လဲဆိုရင်ဒီလိုမျိုးချက်ကိုခြုံကြည့်တဲ့အခါမှာ2016 February 2ရက်နေ့ February လပွင့်တဲ့မှာလဲသူကဒီ level မှာအဲ support နဲ့ resistance ဖြစ်ခဲ့ဦးရဲပေါ့နော်ဆိုတော့အဲ့ level ပေါ့အဲကိုကနည်းနည်းလေးရော adjust လုပ်ကြမှာဒီ level လေးပေါ့ဆိုတော့ဒီဝင်းကျင်မှာသူကဈေးနှုန်းအရောင်းဝယ်ဖြစ်ခဲ့ဦးရဲဆိုတော့ဒီဘက်ချောင်းကိုကြည့်လိုက်တဲ့အခါမှာဆိုရင်သူကဒီမှာတောက်လျှောက်ပေါ့နော်အဲဒီ level မှာသွားပြီးတော့ဈေးနှုန်းကတုံ့ပြန်တာကိုကျွန်တော်သွားတွေ့ရတယ်ပေါ့အဲ့အတွက်ကြောင့်ဒီပထမဆုံးအနေနဲ့ဒီ support နဲ့ resistance ဝယ်သူရောင်းသူအသိနဲ့နေရကျွန်တော်မြင်ုံသိရမယ်သိပြီးတဲ့အခါမှာကျွန်တော်ဒီ candle ကိုကြည့်ရမယ်ပေါ့နော်ဒါကျွန်တော် daily time frame ပေါ့daily time frame ကိုဒီ candle ဒရုံးကတရက်နဲ့ညီမျှပါတယ်ကိုကဒီမှာ1 hour ပေါင်းကြည့်ရဆိုရင်တော့ candle ဒရုံးကတနာရီနဲ့တော့ကျွန်တော်ညီမျှပါတယ်ဆိုတော့စက်ကြည့်တဲ့အခါမှာအခုဒီမှာဆိုရင်သူကဒီ support မှာပေါ့နော် support မှာကျွန်တော်ဈေးနှုန်းကတခါဒီမှာဒီ level ကိုလာတယ်လာပြီးတော့သူကနေပြီးတော့ဒီမှာဆိုရင်အာဒီမှာဆိုရင်သူကဟိုပါပေါ့နော်ကျွန်တော်ဒီမှာ pin bar လေးပေါ်တယ်ကျွန်တော်ဒီမှာ hammer ပုံစံပေါ်တယ်ဈေးတက်တယ်ပြန်ကျတယ်အာဒီ level ကနေပြီးတော့ hammer လေးပေါ်တယ်ဒီ wing ချင်မှပေါ်တယ်ပေါ့နော်ပြီးတော့ pin တက်သွားတယ်ထောက်ပြီးပြန်တက်သွားတယ်ပြီးတော့ပြန်ကျတယ်ကျလာတဲ့အခါမှာဆိုရင်လည်းအခုဒီမှာဆိုရင်သူကအာ doji ရေပေါ်လာတယ် doji ရေပေါ်လာပြီးဈေးကပြန်တက်သွားတယ်ပြန်ကျလာတယ်ဒီမှာဆို bullish engulfing အကြီးပေါ်ပြီးပြန်တက်သွားတယ်ပြန်ကျလာတယ်ဆိုတော့ကျွန်တော်တို့ကပေါ့နော်ဟို candle တွေကတော့ဟိုပုံစံ quantity လို့ကျွန်တော်တို့သတ်မှတ်လို့မရဘူးဒါပေမဲ့အလားတူပုံစံတွေပေါ်တယ်ပေါ့နော်အဓိကကျွန်တော်တို့ trader တယောက်အနေနဲ့စင်းရှားဖို့ကဘာလဲဆိုရင်တော့အတက်ကိုအဲကိုကလာရကအတက်ဆိုရင်ပေါ့နော်အကျကိုအတက်ကဖုံးတဲ့ပုံစံတစ်ခုခုပေါ့ဟိုအတက်နဲ့အကျနဲ့အားပြိုင်တဲ့အခါမှာအတက်ကအတာဝါရဲဆိုတဲ့ပုံစံတစ်ခုပေါ့အတက်မှာကိုကလာရအတက်ဆိုရင်ကိုကအဲ့လိုမျိုးမြင်နေဆိုရင်ဒီ level မှာကျွန်တော်သတိထားပြီးကြည့်ရမယ်မိုက်ပြီးဒီ level မှာဈေးကပြန်မတက်ဖဲနေကောင်းနေလိမ့်မယ်ဒါပေမဲ့အနာဂတ်ကာလမှာဈေးပြန်ကျလာတဲ့အခါမှာဒီ wing ကျင်ဒီကျွန်တော်တို့ကအယောင်းဝယ်လုတ်တဲ့ဝင်ကျင်ဖြစ်ပြီးလို့ကျွန်တော်ပြောလို့ရတယ်အခုဒီမှာဆိုရင်လည်းဈေးနှုန်းကပြန်ကျလာကျွန်ကျလာတယ်ပေါ့နော်ဒါပေမဲ့ကျွန်ကျလာတဲ့အခါမှာတခုရှိတာဘာလဲဆိုတော့ဒီမှာကျွန်တော်ဆနဟိုပြန်ပြီးထပ်ပြောပြောပေးခဲ့တဲ့အစားတခုရှိတယ်အဲ့ဘာလဲ spike ဒီပေါ့ကျွန်တော်တို့ shadow လေးပေါ့နော်အချောင်းလေးရှိတယ်အဲ့ချောင်းလေးရဲ့ဒီမှာဆိုရင် तू ကဘာလဲဆိုတော့ဈေးကတော့ဒီမှာဆိုရင်အနီကန်တရာအကျပေါ့နော်ဒါပေမဲ့ကျနေတဲ့ခါမှာ तू ကအားရပါရမကျဘဲနဲ့ तू ကဒီမှာဆိုရင်ကျပြီးတော့တနိဒာရဲ့အတွင်းမှာရင် तू ကအဲ့ဒီဘလောက်ကကျလဲဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဟိုပါပေါ့နော်30ခွန်မြုံသွားတယ်ပြီးတော့ဘလောက်ထိကျသွားလဲဆိုရင်ကျွန်တော်34ဒီကိုကျသွားတယ်ပြီးတော့ तू ကအဲ့တနိဒာထဲမှာရင် तू က34ရနေပြီကျွန်တော်36 2 point မြင်သွားတယ်
ဆိုတော့ကြတဲ့ကြာမှာသူအောက်ခြေအနေပြီးပြန်တွန်းနေခံတယ်ဆိုရင်အိဗေကဒီ level မှာအဝေရှိတယ်လို့ကျွန်တော်ပြောလို့ရတယ်ကျွန်တော်တို့အသက်မှတ်ထားတဲ့ support resistance zone ကောဒီဝင်းကျင်မှာပေါ့နော်ဒီ level မှာကျွန်တော်အဝေရှိတယ်ပေါ့ဆိုတော့ကျွန်တော်ကဒီ level မှာဒါဈေးအဝေရှိတယ်လို့ကျွန်တော်ဒါ3ထားမိပေါ့ဒါပေမဲ့ဒီလောက်ဆိုရင်ကျွန်တော်တိတ်ပြီးတော့အောင်တိတ်ပြီးတော့မရသေးဘူးပေါ့နော် sentiment မရသေးဘူးကိုအယောင်ဝင်လို့ဖို့အားမရှိသေးဘူးပေါ့ဒါပေမဲ့ဘာဖြစ်လို့လဲဆိုတော့နောက်နေ့အခါမှာဈေးကျတယ်ကြာပြီးတော့အဲ33တိကြာပြီးတော့ပြုတ်တည့်ရကြီးအတည့်ရထဲမှာပြန်ပြီးတွန်းနေခြင်းခံလိုက်ရတယ်ကြာအရေးဆက်ကြာပြီး33ဝန်းနေပြီးကျွန်တော်ဘောက်လို့တွားရဆိုင်ကျွန်တော်36 39ပေါ့နော်ကျွန်တော်4 point တက်သွားတယ်ဆိုတော့အဲ့လိုမျိုးဆိုရင်ဒီလို spike ကြီးမြင်နေဆိုရင်ဒါဆိုဒီ level မှာအဝေတွေအများကြီးရှိတယ်လို့ကျွန်တော်ပြောလို့ရတယ်ဆိုတော့ဒါဆိုရင်ကျွန်တော်ဒါဆိုရင်အဝေအတွက်စပြီးစဉ်းစားမယ်ပေါ့နော်အဲ့ကမှာဈေးအတန်းတန်းတန်းနဲ့ဒီလိုမျိုးခိုင်မာတဲ့ဒီ resistant level ကို sorry ဒီအေးပေါ့ဒီ level 0ဒီကာလာကြာသွားဆိုတော့ဒါ support beacon resistant resistant beacon support ပေါ့နော်အဲ့ level ကိုဒီမှာဖောက်သွားပြီဆိုတော့ ਨੇ ဒါဒီ level ပဲဖောက်သွားပြီဆိုရင်ဒါအကြောင်းအရာတစ်ခုရှိပြီဒါ aware တွေပြန်ပြီးအားကောင်းလာပြီကျွန်တော်ပြောလို့ရရဲ့စာပေါ့နော်ဆိုတော့ဒီ level ကိုအပေါ်မှာဖောက်သွားပြီဆိုရင်ကျွန်တော် aware ကိုကျွန်တော်စပြီးတော့စဉ်းစားလို့ရပြီကိုယ် aware ကတော့ကိုယ်ကဒါက daily time frame ရပေါ့နော်ကိုယ်ကနေကိုအယောင်ဝင်လို့ trading site မှာမူတည်ပြီးday trading မဲ့လို့လို့ scalping မဲ့လို့လို့ swing trading မဲ့လို့လို့ဒါ bias တွေမှာဒါအတက်တစ်ခုကအားပါလာပြီလို့ကျွန်တော်တို့ကရေဘူးရအဖြစ်ဒါတုံးတက်လို့ရပါတယ်ဆိုတော့အဲ့လိုမျိုးသွားတယ်ဒီမှာစရင်သွားဈေးပြန်တက်တယ်ဒီမှာစရင်သွား bullish and gapping ပေါ်ပါတယ်ဈေးထောက်လျှောက်ဒီမှာတက်သွားတယ်ပေါ့နော်ဒီမှာထောက်လျှောက်ဒီမှာတက်သွားတယ်အဲတက်သွားတယ်ထောက်လျှောက်ဒါသူ့ရဲ့ဒလာရပေါ့လာမှရမှရေတို့အကြလေးယူရှိပြီမဲ့လေထောက်လျှောက်သွားတက်သွားတယ်အခုဒီမှာစရင်လည်းခဏ retracement ပြန်တယ်တက်သွားတယ်အခုဒီမှာစရင်တော့ပြန်ပြီးကျနေပေါ့ဆိုတော့ကျွန်တော်ဒီ wood level 56ဝန်းကျင်မှာဒီချက်စောင့်ကြည့်ပြီးကျွန်တော်ကနေပြီးတော့ချိန်ပြီးရောင်းလာဖြစ်ပါတယ်ဆိုတော့ဒါကဒါသူ့ရဲ့ price session only ပေါ့နော် candlestick တွေနဲ့ပေါင်းပြီးတော့ဒါအာဒါကိုယ်ကြည့်ရဖြစ်ပါတယ်အကြမှာဆိုရင်ဒူပဲဒီမှာဆိုရင်လည်းကိုယ်ကလာရာကြီးကအတက်ဖြစ်နေတဲ့အတွက်ကျွန်တော်ကဒီအကြကိုကျွန်တော်မစဉ်းစားပါဘူးဒါပေမဲ့အဲ့ဒါကလည်းမှန်တယ်လို့ကျွန်တော်ပြောလို့မရဘူးပုံစံကားချက်အနေနဲ့ပြောလို့မရဘူးတချို့ပြောင်းပြန် trader contrarian trader တွေလည်းရှိပါတယ်ကျွန်တော် reverse trader contrarian trader လို့ခေါ်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့ personality ကဆိုတော့ဒီ new trade ကိုကျွန်တော်မလုပ်တတ်ပါဘူးမကျွမ်းကျင်ပါဘူးဒါပေမဲ့တချို့ကြီးကျတော့အဲ့လိုမျိုးဟို shock seller ပေါ့နော်တကယ်လာရအတက်မှာတကယ်ခိုင်မာတဲ့ level တခုမှာ time ရောင်းတဲ့ရောင်းတဲ့ trader တွေလည်းရှိပါတယ်ဒါတော့ကိုယ့်ရဲ့ယုံကြည်ချက်ကိုယ့်ရဲ့အတွေ့အကြုံကိုယ့်ရဲ့ဒီစိတ်ခံစားမှုမှမူတည်ပြီးတော့ market ပေါ်မှာကိုကအမြင်ပြောင်းလဲပြီးတော့ကြိုးမျက်ချလို့ရပါတယ်ပုံတိကားချက်ဒီ forex trading မှာမရှိပါဘူးကိုကျွမ်းကျင်တယ်လို့ကိုလုပ်လို့ရပါတယ်အခုဒီရဲ့ဒီဗီဒီယိုလေးမှာကျွန်တော်ပြပေးချင်တာကဘာလဲဆိုရင်တော့ဒီဟာပေါ့နော်အတက်အကြမှာဖြစ်တဲ့ဒီ candlestick အကြောင်းပေါ့အခုဒီမှာဆိုရင် तू ကအတက်မှာတက်သွားတယ်ဒါဒီမှာဆိုရင်ဒီမှာအကြဖုံးလွှမ်းလာတယ်ဘယ်လောက်ဖုံးလွှမ်းဆိုရင်50ခန်းလုံးဖုံးလွှမ်းလာတယ်ဒါဆိုရင်ဒါ bearish harami ပေါ့ဈေးကဆက်ကြပါတယ်ပေါ့နော်ဒီမှာဆက်ကြပါတယ်ပြင်းဒီမှာဆိုရင်လည်း bearish harami တွေ့ရတယ်ဒီမှာဆိုရင် bullish engulfing ပေါ့နော်သွားတယ်ပေါ့ဒီမှာဆိုရင်လည်းဒီမှာအာတက်တယ်တက်ပြီးတော့ဒီမှာအကြကန်တွေကဖုံးလွှမ်းသွားတယ်ဒါဆိုရင်ဒါ bearish engulfing ပေါ့ဒါဆိုရင်တရာခိုင်နှုန်းဖုံးလွှမ်းသွားတဲ့ဆံမျိုးပေါ့နော်ဒီမှာဆိုရင်တရာခိုင်နှုန်းဖုံးလွှမ်းသွားတယ်ဒီမှာဆိုရင်လည်းဒီမှာဆိုရင်ဒိုဂျီလေးပေါ်သွားတယ်ပြီးရင်ဒီမှာတရာခိုင်နှုန်းဖုံးလွှမ်းသွားတယ်ကြာသွားတယ်အဓိကကျွန်တော်ခေါင်းထဲမှာထည့်ရမှာတော့ဒီ candle တွေရဲ့နမိတ်ထက်ဆိုင် candle တွေရဲ့စုဖွဲ့ပုံ candle တွေရဲ့ support နဲ့ resistance တွေမှာတုံ့ပြန်ပုံအဝယ်နဲ့အယောင်နဲ့အားပြိုင်ပုံကိုကျွန်တော်အဓိကထားပြီးတော့လေ့လာမှာဖြစ်ပါတယ်ဆိုတော့ဒီ candlestick နဲ့ပတ်သက်ပြီးတော့ဒီ leverage tutorial ရောဒီလောက်ပါပဲဗျကျွန်တော်အပေါ်မှာပြောပြပေးသွားခဲ့တဲ့အကြောင်းအရာကတော့ဒီ candlestick ဈေးကွက်ရေးမှာရောင်းဝယ်ပြုတဲ့အခါမှာကျွန်တော်အသုံးပြုတဲ့ candlestick အကြောင်းကိုပြောပြပေးသွားဖြစ်ပါတယ်ဒီလိုမျိုး forex trading နဲ့ပတ်သက်ပြီးတော့ဒီဘူးတုဒါတွေ tip တွေ trading knowledge တွေကိုသိချင်တဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးတော့စောင့်ကြည့်လို့ရပါတယ်ပြီးတော့ကျွန်တော်တို့တခြား trading နဲ့ပတ်သက်ပြီးသိချင်တဲ့အကြောင်းအရာတွေရှိရဆိုရင်လည်း comment မှာမှတ်ချက်ပေးလို့ရပါတယ်ပြီးတော့ဘယ်လိုဗီဒီယိုမျိုးတွေကြည့်ချင်လဲဆိုတာလည်းအခုတခါလေးဒီ comment section မှာတခါလေးမှတ်ချက်ပေးထားလို့ရပါတယ်ကျွန်တော်ပြန်ပြီးတော့ဖြေချပေးပြီးတော့ဗီဒီယိုတွေပြုလုပ်ပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်